မြန်မာနိုင်ငံမှာအာဏာသိမ်းခဲ့တာနဲ့ပတ်သက်ပြီးရွေးကောက်ပွဲမတမာမှုဆိုတာကိုစစ်တပ်ကအကြိမ်ကြိမ်ထုတ်ဖော်ပြောဆိုခဲ့ပြီးမေလ22ရက်နေ့ကစစ်ကောင်စီခန့်အပ်တဲ့ရွေးကောက်ပွဲကော်မရှင်ဥက္ကဋ္ဌဦးသိန်းစိုးကလည်းနိုင်ငံရေးပါတီတွေနဲ့တွေ့ဆုံပွဲမှာထပ်ပြီးပြောခဲ့ပါတယ်။2020ရွေးကောက်ပွဲကိုရည်ရွယ်ချက်ရှိရှိမဲမတမာမှုတွေလုပ်တဲ့ NLD ပါတီကိုမှတ်ပုံတင်ဖျက်ရမယ်။ဆောင်ရွက်ခဲ့တဲ့ပုဂ္ဂိုလ်တွေကိုနိုင်ငံတော်တက်ဆာဖောက်အနေနဲ့အရေးယူရမယ်လို့ဦးသိန်းစိုးကပြောပါတယ်။အလားတူပဲအာဏာသိမ်းပြီးဖေဖော်ဝါရီလ10ရက်နေ့မှာစစ်ကောင်စီဥက္ကဋ္ဌဗိုလ်ချုပ်မူကြီးမင်းအောင်လှိုင်ကလည်းရွေးကောက်ပွဲမကျင်းပခင်ကတည်းကကြိုတင်ဆန္ဒမဲပေးတဲ့ကိစ္စ၊တရားမျှတတဲ့မဲဆွယ်စည်းရုံးခွင့်မရတဲ့ကိစ္စစတာတွေကိုထောက်ပြပြီးစစ်ဆေးမှုတွေလုပ်နေတယ်လို့ပြောပါတယ်။ COVID-19 အကြောင်းပြုပြီးကြိုတင်ဆန္ဒမဲပေးခြင်းတွေကိုကြီးညာချက်အမျိုးမျိုးထုတ်ပြီးဆောင်ရွက်ခဲ့တာတွေတရားမျှတတဲ့မဲဆွယ်စည်းရုံးခွင့်မရရှိခဲ့တာတွေဟာရွေးကောက်ပွဲမတိုင်မီကတည်းကအငင်းပွားစားတွေဒီလိုတွေးရှိချက်တွေမဲတမမှုတွေဆင်းရဲအတွက်တက်ဆိုင်ရာတာဝန်ရှိသူများကိုစစ်စစ်မေးမြန်းလည်းရှိနေပါတယ်စစ်ကောင်စီဟာဖေဖော်ဝါရီလ1ရက်နေ့အာဏာသိမ်းတဲ့နေ့ကလေးက2020ရွေးကောက်ပွဲကော်မရှင်ဥက္ကဋ္ဌဦးလာသိန်းနဲ့ UEC အဖွဲ့ဝင်တွေကိုထိမ့်သိမ်းလိုက်တယ်လို့ပြည်내တိုင်းကော်မရှင်မြို့နယ် UEC ဥက္ကဋ္ဌအတွင်းမှုတွေကို35ရက်ကြာထိမ့်သိမ်းစစ်ဆေးခဲ့ပါတယ်ပြန်ပြီးလွတ်လာတဲ့မြို့နယ်ကော်မရှင်ဥက္ကဋ္ဌဦးကတော့သူတို့ကိုမဲစင်းတွေနဲ့ပတ်သက်တာတွေကိုသာစစ်ဆေးခဲ့တယ်လို့ပြောပါတယ်။ဒီမဲလက်တက်ဘလောက်ထုတ်ထားလဲ။လက်ထက်ကဘလောက်ကျန်လဲ။အဲ့ဒါတွေပဲဆင်။တမင်တကယ်နဲ့အပစ်စင်။အဲ့တော့ကန်တန်းနေမကိုက်ဘူး။အဲ့တချို့လည်းမကိုက်ဘူးဆိုတော့အကူလူတွေရှိတယ်။အဲ့တော့လူရာကဒီလိုပဲ။ခြေဖဲကိုထိလိုက်တဲ့ခါကျရင်ခြေပိတ်တာကိုသေယုံရ။အဲ့ဒီမှာရပ်ွက်မပြီးထားတဲ့မတုံးပဲကျန်တာတွေပါပြန်ထည့်ပြရပါဘောနော်။အဲ့ဒီမှာကျန်ခဲ့တယ်အဲ့ဒီရည်ရက်ရက်ရုံမှာရှိနိုင်တယ်ပေါ့ကိုတို့လက်ခံတဲ့အခါမှာအဆောင်တသိန်းဆိုရင်တသိန်းကိုထိုင်ကြည့်ဖို့ဘာနဲ့ကြည့်ရမလဲလက်ခံတယ်မှာအုပ်ကြီးပဲလက်ခံရတာအဲ့တော့အုပ်ကြီးဘလောက်အဲ့တော့အဆောင်ကြီးကဘလောက်အုပ်ကြီးဆိုရင်သူကအဆောင်ကြီး50နဲ့မြောက်တယ်အဲ့ဒီ50မှတ်တဲ့ခံမ်းမီပုံရင်ပုံမလူရင်လို့မယ်အတိအကျမထွက်ဘာလို့မလဲဆိုတော့ငဲစာဥ်ကကျော့တာရှိတယ်ပူတာရှိတယ်2020ရွေးကောက်ပွဲကျင်းပတဲ့မြို့နယ်315မြို့နယ်အနက်306မြို့နယ်ကမဲစင်းတွေကိုစစ်ဆေးခဲ့ပြီး NLD ပါတီကိုအရေးယူတဲ့ကိစ္စမကြခင်ဖြစ်လာလိမ့်မယ်လို့ဦးသိန်းစိုးကပြောပါတယ်စစ်ကောင်စီကလည်းမဲစင်း10သန်းလောက်ကွာနေတယ်လို့ပြောဆိုထားပါတယ်အခုမြို့နယ်ကမဲစင်းတွေကိုစစ်ဆေးခဲ့ရရွေးကောက်ပွဲမှာမတမာမှုတွေကိုဖော်ထုတ်နိုင်ခဲ့ပါသလားဦးကြီးသူတို့ဒီလိုစစ်တဲ့ဟာမှာတော့ဒီကိန်းနဲ့လွဲတာကိုပဲဖြစ်နိုင်ကြီးရှိတယ်ဆိုတော့ကောက်ချက်ချသွားတာလည်းရှိတာသူအဆိုအရ2020ရွေးကောက်ပွဲကော်မရှင်အနေနဲ့ဥပဒေနဲ့ညှိစွန်းနိုင်တဲ့ကိစ္စဆိုလို့မှတ်ပုံတင်မရှိသူတွေကိုမဲပေးခွင့်ပေးခဲ့တာရှိပြီးဒီကိစ္စဟာလည်း2015ရွေးကောက်ပွဲနဲ့2010ရွေးကောက်ပွဲတွေမှာလည်းရက်ွက်ကထောက်ခံချက်ပေးသူမှတ်ပုံတင်မရှိပေမဲ့လည်းမဲပေးခွင့်ရခဲ့တယ်လို့ပြောပါတယ်ဒါကိုရွေးကောက်ပွဲဝင်တဲ့ပါတီတိုင်းလည်းသိရှိထားပါတယ်လို့ဆိုပါတယ်ဒီနေရာမှာမဲစင်းကွာဟမှုပေါ်အခြေခံပြီး NLD ပါတီကိုမှတ်ပုံတင်ရုပ်သိမ်းတဲ့အထိဥပဒေနဲ့အညီလုံနိုင်ပါသလားလို့မေးမြန်းတဲ့အခါမှာတရားလွတ်တော်ရှိနေဦးကြည်မြင့်ကသူ့အမြင်ကိုပြောပါတယ်ဥပဒေလမ်းကြောင်းကိုပြောရတာတော့ဒီလူတွေကဥပဒေကိုကူးဆိုင်တဲ့သူလှုပ်ချင်တာကိုဥပဒေဖြစ်အောင်လုပ်ယူတယ်အဲကျွန်တော်ရဲ့မှတ်ချက်ကတော့ပါတယ်ကျွန်တော်အဲ့ဒါကိုအာဏာသိမ်းနေရအတူဒါလုံးမယ်ဆိုတော့ကျွန်တော်သိတယ်ကျွန်တော်တို့ပြည်သူတွေကအဲ့လိုမညံ NLD ပါလို့ NLD ရှိနေလို့လုံးဝမဖြစ်ဘူးလေသူတို့ကမျိုးစုံစမ်းပြီး NLD မပါဘဲနဲ့ဥသိမ်းစီဥပပွဲလုပ်နေနိုင်တယ်နောက်ဒေါ်စန်းစုကြီးပါလာလဲလုံးဝရှုံးတယ်နောက်တစ်ခါဒေါ်စန်းစုကြီးပါတယ်လုံးဝရှုံးတယ်သူတို့ကသူအဖြစ်အရှိနေဘလို့နည်းနဲ့မှဒေါ်စန်းစုကြီးပါလို့မရဘူးသူတို့ကဒေါ်စန်းစုကြီးကိုထောင်ချမယ်လာပါညာလို့ NLD ရှိနေလဲရှုံးပါ2020ရွေးကောက်ပွဲနဲ့ပတ်သက်ပြီးပြည်တွင်းပြည်ပရွေးကောက်ပွဲစောင့်ကြည့်အဖွဲ့အများအပြားစောင့်ကြည့်ခဲ့ပြီးအဖွဲ့တိုင်းကရွေးကောက်ပွဲမှာအားနိုင်ချက်တချို့ရှိခဲ့ပေမဲ့တမာသမတ်ကြတဲ့ရွေးကောက်ပွဲဖြစ်တယ်လို့အစင်ခံစာတွေအသီးသီးထုတ်ပြန်ခဲ့ပါတယ်ရွေးကောက်ပွဲဆိုင်ရာအာရှကွန်ရဲ့ NRL ကလည်းမြန်မာနိုင်ငံရဲ့ COVID ကာလ
ရွေးကောက်ပွဲစီမံခန့်ခွဲပုံကိုတခြားနိုင်ငံတွေပါအတူယူသင့်တယ်လို့ထုတ်ပြန်ပါတယ်။မြန်မာရွေးကောက်ပွဲကိုလာပြီးလေ့လာတဲ့ဂျပန်အစိုးရကိုယ်စားလှယ်အဖွဲ့ကလည်းရွေးကောက်ပွဲကိုချီးကျူးလိုက်ပါတယ်။အလားတူအမေရိကန်နဲ့ဥရောပသမ္မတတွေကလည်းချီးကျူးပါတယ်။ပြည်တွင်းကအဖွဲ့တစ်ဖွဲ့ဖြစ်တဲ့ Peace အဖွဲ့ကနောင်ရွေးကောက်ပွဲတွေမှာစင်မြင်နိုင်မှုအတွက်2020ရွေးကောက်ပွဲကအားနည်းချက်6ချက်ကိုထောက်ပြခဲ့ပါတယ်။ဒါပေမဲ့ရေဘူးအနေနဲ့ရွေးကောက်ပွဲတစ်ခုလုံးကိုခြုံကြည့်ရင်အမှားယွင်းမရှိဘူးလို့တုံ့တက်ထားပါတယ်ခင်ဗျာ။